はい、皆さん、こんにちは。ルリアバイスターじゃんめな。ルリアバイスターブーサーリーディラ。スターブーサーリーやねね、ルピョムラ。ピョザーガオネオな。ディマトゥピアライ。これは、ジャマラさんが作ったケーキです。あと、ジャマラさんが作ったケーキです。ディネトンリーズ。スターピアライボリピビライオンバリな。スターピアライボリピビライオン。ဒီမှာတင်းနဲ့သုံးဆိုစတာသုံးနေရနဲ့ဒီကောင်နဲ့တဲဆိုတာပြင်မှာပါတယ်ဆိုတော့စကွတ်တာဆိုလေးပေါ့ပြင်မှာလေးပေါ့သူပြောတာနော်ကွတ်တာရဲ့လေးတဲ့ဒါမသိမှဆိုလို့ဥမာပြပြထားတာလာချမယ်လာကျွန်တော်ဆက်သွားမယ်ဂေါဂေါကတင်းနဲ့သုံးလေးလေးခုညမှာသူလုပ်ထားနော်ဖူလူကမ္ဘောရှီယမဆင်ဟာအတွေ့လိုက်ကြည့်နော်ဖူလူကမ္ဘောရှီယမဆင်ဖူလူကမ္ဘောရှီယမဆင်ဆိုအမေကဟာလွယ်လွယ်လေးရောအမေကဖူလူကမ္ဘောရှီးယားမှာဆင်းဆိုအမေကဖူလူကမ္ဘောရှီးယားမှာဆင်းဘာထည့်လိုက်လဲဖူလူတော်လိုက်တာမိနာဆာဝအိုရီမတ်စ်အိုရီမတ်စ်ရဲ့ရှင်းပါဗါလဲတဲ့အိုရီမတ်စ်လဲရတာပဲနော်ဟောတော့ဟောဇွန်ဂျီတဲ့အိုရီမတ်စ်အမေရကအမေရိကခါရာအီရာရှတ်တာတို့ဇွန်ဂျီတဲ့အိုရီမတ်စ်မိုက်တာပဲเนาะတော်တော်တွဲလို့ကောင်းတယ်အမေရိကခါလာအမေရိကခါလာအီရာရှတ်တတို့ဆွန်ជីတဲ့ ኦሪማስ အမေရိကခါလာအီရာရှတ်တတို့ဆွန်ជីတဲ့ ኦሪማስ ဆိုတော့ဗာလေအီရာရှတ်တမင်းသားမိုက်တယ်เนาะလွယ်လွယ်လေးတကယ်လွယ်တယ်เนาะအဆောနောက်တစ်ခုသွားမယ်နောက်တစ်ခုကโอคากุซามาอิมาคาခါဆိုမေခွန်းစကလုံးမေခွန်းစကလုံးရှင်းမလိုက်မရဟာရှာတော့ဒီလိုစတာပူဇာတွေဖြစ်မဲ့ဆိုရင်ဒီကွက်လက်ပေါ့နော်ဒီကွက်လက်ရဲ့ရှေ့ကကောင်ရှိမယ်ဒီကွက်လက်နောက်ကကောင်ရှိမယ်အဲ့ဒါကြည့်ရင်ငါတို့ကအဆင်ပြေသလိုချိတ်လို့ရမယ့်ဟာလေးပေါ့နော်အဲ့ဆိုရင်ခါနဲ့ပါနဲ့ရှင်းမလျှော့ခါဟာဟာဟာရှင်းမလျှော့ခါအဲ့လိုချိတ်လို့ရနော်အာအူမိုချီရှင်းမလျှော့ခါအဲ့လိုချိတ်လို့ရမယ်အိုနိုမီမိုနိုဝအူမိုချီရှင်းမလျှော့ခါဟုတ်လွယ်လွယ်လေးရောအိုနိုမီမိုနိုအိုနိုမီမိုနိုဟိုအိုမိုချီရှိမရှောခါဆိုတော့ဘာထည့်လိုက်လဲပြင်မဝူမင်းနာဆိုင်လွယ်မလွယ်ခွက်ခွက်ပဲကျော်အောင်ခွက်ခွက်ပဲရောင်စုံကာလာနဲ့ပါချက်အောင်ဟာနောက်တစ်ရက်တော့မင်းနာဆိုင်ကျော်လူကရူရွာဆိုတော့နောက်ဆုံးအဆုံးသက်စကလုံးရှာမယ်နော်ဒီမှာဟူစတော့ပဲရှိပါဆိုအဆုံးသက်စကလုံးရှာတော့စတိတ်ခူရာဆိုင်အဆုံးသက်စကလုံးပဲစတိတ်ခူရာဆိုင်ရှင်းမလိုက်လို့ရတာပါလေယောနိစတိတ်ခူရာဆိုင်ယောနိစတိတ်ခူရာဆိုင်လဲလို့ရမှာခိုင်းရနိုင်နိုင်ယောနိစတိတ်ခူရာဆိုင်အိုဆုခုဟွိလဲမှာလေအိုဆုခုခိုင်းလာနိုင်ယောနိစတိတ်ခူရာဆိုင်အိုဆုခုခိုင်းလာနိုင်ယောနိစတိတ်ခူရာဆိုင်အဲ့ဒါပါထဲလေယောစီပဲမလေးတောင်းနေ reading ရောက်လာတော့မှာเนาะ reading နည်းနည်းတော့ခတ်စင်စေပြောရင်နိအခုတော့တဲ့စိတ်ုံတော့မှာမလို့စင်စေပြောရင်နိအခုတော့တဲ့ရစမစက်တဲ့ဣတတကေမဆင်ခါမင်းနဲ့အဘဇရီဆိုရင်လည်းတကလို့ရှင်နော်ရစမစက်တဲ့ဣတတကေမဆင်ခါရစမစက်တဲ့ဣတတကေမဆင်ခါရစမစက်တဲ့ဣတတကေမဆင်ခါအဲ့လိုမျိုးနော် phrase တွေနော်အဲ့လိုအတွဲလိုက်တွေချက်ထားတာမိုက်တယ်။ဘာလို့လက်တွေ့လည်းတုံးတယ်လဲ။ပြီးတော့နေ့စဉ်ပေါ်မှာလည်းဒါတွေပဲပြန်ပါနေရလေနော်။ဆက်စမစက်တဲ့ data ခဲမှာဆင်ခါ။အဲ့တော့ jugyo ကို astano အဲ့တော့ရှင်းနောက်ချေပေါ့ astano jugyo ကိုဆက်စမစက်တဲ့ data ခဲမှာဆင်ခါ။ astano jugyo astano jugyo ဆိုတာပေါ့။ astano jugyo စတားနေရမှာထင်ပါမနော်။အဲ့ဒါနှစ်လေးထည့်လိုက်အစနောဂျူဂိုယသမစေတိတတခဲမဆင်ခါလွယ်လွယ်လေးချာချာနောက်တစ်ခုအရီဒင်းဖတ်ရမနော်ရီဒင်းနည်းနည်းလွယ်မယ်အာတနခဆင်ဆေအိုဟိဆာရှိဘူရီဒက်စ်မတွေ့ရကြပါဘူးဆင်ဆေတော့ဂေါခဆုကုဝမေနာအိုဂင်ကီတေရှောခါနီကောင်လာဆင်ဆေတော့ဂေါခဆုကုနီယိုရိုရှိခုတိုတေကူရာဆိုင်အမလေခူရာဆိုင်ဆရာနဲ့မိသားစုတွေအလုံးကျမလာ
ဆရာမိသားစုတွေကိုလည်းယောရှိခူနှုတ်ဆက်ပါတယ်ဒါမှမဟုတ်ယောရှိကောင်းပါတယ်လို့ပြောပြပါဗောပြောပြပါဆိုစကလုံးရှာကြည့်မယ်နော်ဆိုတကယ်တော့ reading ဖတ်တဲ့အခါမှာလေဒီမိကွန်ရင်ဖတ်တချောင်းလောက်ဆုံးသွားရင်ကွက်လက်ဗောနော်ဆောင်ဝက်ဖြစ်ပုံပြင်နေပြောတာပါဒီမှာကွက်လက်ဖြစ်လို့ရပြီတပုတ်ဆိုရင်ဟိုအောက်မှာရှိရင်မိကွန်ပြန်ကြည့်ရမသိလားအဲဆိုငါတို့ကဘာဖြစ်ဆိုတော့ဒီတပုတ်လုံးပါကွာဒီ22 23 24 25 26ဆိုတော့၄ပုတ်နှစ်ပုတ်လေးပုတ်ငါးပုတ်တော့ပါဆိုတော့ဒီတစ်ချမ်းဒီဘိုင်းလောက်ပြီးသွားရင်ဆိုငါတို့ကမိကွန်တပုတ်ဖြည့်လို့ရဆိုရင်မစိုးဘူးလေနော်အချိန်နေပါလေမခံတာတို့မမီတော့တာတို့ဆိုရင်ငါတို့မိတဲ့လောက်ဖြည့်လို့ရတယ်တပုတ်လုံးဖတ်ပြီးမှဖြည့်မယ်ဆိုရင်လေအုံနောက်ကအများကြီးလို့လောက်ကမသိလားငါးပုတ်လုံးစာမှတ်ထားမှာဆိုတော့အဆင်မပြေဘူးဟုတ်တော့ဒီဘိုင်းဖတ်ဖတ်ပြီးရင်အောက်ကိုပြန်ကြည့်ပါနော်အခုတော့နည်းနည်းတော့မျက်စိနှောက်ဝင်ဆိုမဲ့ကြည့်လိုက်မယ်နော်ဆရာမိသားစုလည်းပြောပြပါဗောနော်ဘယ်လိုပြောပြမှာဆော Ustai kudasai ဒါဖြစ်နေရနော် Ustai kudasai ကျွန်တော်နည်းနည်းတိုးပြမယ်ညီဝအောင်လို့ Ustai kudasai ဒါဖြစ်နေနေမင်းဆက်ဒါဖြစ်နေရနော်ဒါဖြစ်နေနေပြီးတော့ Style တက် kudasai တက် kudasai Style တက် kudasai နဲ့ဖြစ်နေတယ်ဒါပေမဲ့ဒီမှာ go ka su khu ni ဆိုတဲ့စကားလုံးမျိုးပါဆိုရင်ရင်းကြီးသုံးမဲ့ချင်နေမှာဗော Style တက် kudasai ကြောင့်နည်းနည်းလေးမရင်တရင်ရေးရေးကြီးကြီးလေးဖြစ်နေတော့တိတ်အဆင်မပြေဘူးเนาะဂောခဆုခုနေဆိုစတိုက်တက်ခူရာဆိုင်ဆိုလဲရတယ်အမရှိမှာကဂောခဆုခုပါတဲ့အတွက်ဟိုရင်ကြီးတဲ့အုံတော့ပေါ့เนาะဆိုအပေါ်မှာခေါင်းပေါင်းကြီးဆောင်းပြီးမှတော့လဲနေကျင်တော့လဲဒီဘာမရှိမွေးတင်ဘောလေเนาะအဲ့လိုပုံစံမှာပဲဘာမရှိအရိုင်းနေရတော့မဟုတ်ပါဘူးစတိုက်ခူရာဆိုင်ဒါတော့အဆင်မပြေဘူးအိုဘာမှရမိုးစတိုက်ခူရာဆိုင်ဂောစတိုက်ခူရာဆိုင်မသားဘူးเนาะo plus style နဲ့ပဲရမယ် go plus style မရှိဘူးအဲ့တော့ဘာထည့်လိုက်မလဲ a tip ပေါ့လွယ်မလွယ်နော် a save အဲ့ဒါနောက်တစ်ခုက line show color တိုင်ကခုနော်စေခါစုက始まります တက္ကသိုလ်စတာရမယ်ပေါ့နော်တက္ကသိုလ်နေတိုင်းဘုရားစတင်တော့မယ်ဒုချောဝ osaka yori nigya ka desu ga dujua osaka cha စီကတိုင်းမြတ်တယ်မယ်မိုးနာရဲမှာစတာကျင်သာရသွားပါပြီဆိုနေကမနေကခါတက်ဆိုစီကရဆိုရတဲ့သူနည်းနည်းလေး negative တွေပဲထားမှာပါနော်ဆူညံနေဟိုရှုပ်တယ်ပေါ့ဆိုပေမဲ့သူနေလာရနေပါပြီတဲ့စင်းစေးကကို share တဲ့ဆရာသင်ပေးခဲ့တဲ့အရာတွေကစင်းစေးကကို share တဲ့ဆိုတော့ငါမလေးအဲ့လိုစကလုံးနေလာဆိုရင်ငါတရားလေးဝိုင်းချင်တာစင်းစေးကဆိုနေရာလေးကိုငါဝိုင်းချင်တာစင်းစေးကဆိုနေရာလေးကိုဝိုင်းချင်တာဘာလို့ဆိုတော့ဟိုဆရာလောက်တာလေးနော်ဆရာလောက်တာနဲ့ဟိုကိုလောက်တာနဲ့ကွာခြားတဲ့ဘက်တွေရှိရဲ့နော်ဆရာတင်ပေးခဲ့တာဆရာတင်ပေးခဲ့တာဆိုတာထက်လူကြီးကကိုယ်ပေးတာဗောနော်ခုတော်ဝဆိုတော့ပြီအဲ့ခုတော်ဝဖတ်ပြန်အောက်ကဖတ်လို့ရပြီခုတော်ဝဆရာတင်ပေးခဲ့တဲ့အရာတွေကဘာဖြစ်လဲဗောဆရာတင်ပေးလိုက်တာနော်ဆရာတင်ပေးလိုက်တာဆိုဆရာထက်လူကြီးကကိုယ်ပေးရင်ခူရာဆိုင်မတ်ဒါပဲရှင်နော်ထားပါတော့လောလောဆယ်သူများနဲ့ကိုယ်နဲ့ပြောသူများကိုယ်ပေးရဆိုရင်ခူရီမတ်ဆယ်ခူရာဆိုင်မတ်ဆယ်သူများကိုယ်ပေးရအာကိုယ်ပေးရအာကိုယ်ကရတယ်ဆိုရင်အီတာခီမတ်နဲ့မိုရိုင်းမတ်နဲ့ဒါကိုယ်ကဘာလို့တာလဲရအထက်လူကြပေးရဆိုရင်ခူရာဆိုင်မတ်နဲ့ခူရီမတ်နဲ့အော် sorry သူများကိုယ်ပေးရဆိုရင်ခူရာဆိုင်မတ်နဲ့ခူရီမတ်နဲ့အခုကဆရာပေးရဆိုဆရာတင်ပေးလိုက်တဲ့အရာတွေကဆိုဆရာတင်ပေးလိုက်တာဆိုတော့ခူရာဆိုင်မတ်ပေါ့နော်သူများပြရလေအော်ကျွန်တော်တို့ကဂားနဲ့နိနဲ့တောင်ခြေတစ်ခုခွဲလိုက်လို့ရတာဟိုပုံမှာစင်းစင်းနိဆိုတဲ့စကလုံးမျိုးဒီစာပိုက်ထဲမှာအပြင်ကြည့်ရအောင်နော်တင်ကြည့်မယ်နော်ခေါင်းနဲ့နောက်မယ်တင်ကြည့်ခံစာပိုက်ထဲမှာဆိုရင်စင်းစင်းနိဆိုရင်ကျွန်တော်နည်းနည်းပြဿနာတစ်ခုရှိမှာဆရာစီရရတာဆိုရင်အီတာတခီမတ်စနဲ့မူရိုင်းမတ်စနဲ့ဖြစ်မှာအခုကစင်းစင်းကဆိုဆရာပေးတာဖြစ်တဲ့အတွက်ခူရာဆိုင်မတ်စနဲ့ခူရီမတ်စနဲ့အော်ဆရာအထက်လူကြီးဖြစ်တဲ့အတွက်ခူရာဆိုင်မတ်စသုံးမယ်နော်ရောဘာထည့်လိုက်မလဲစင်စေကခူရာဆတ်တာဆရာပေးလိုက်တဲ့အရာတွေอ่ะအော်ကျွန်တော်နှုတ်ဆိုအောင်ပါကထက်လူကြီးတွေကကိုထက်မြင့်တဲ့ပုံကိုတွေကပေးမယ်ဆိုရင်ခူရာဆိုင်မတ်ကိုကလက်ခံလိုက်ရတယ်ဆိုရင်အထက်လူကြီးဆရာလက်ခံလိုက်ရရှိရဆိုရင်အီတာတာကီမတ်တာမန်လူတွေကိုနဲ့ရွယ်တူလူတွေကကိုပေးရင်ခူရီမတ်ကိုရလူလူတွေရှာလက်ခံလိုက်ရရင်မူရိုင်းမတ်မူရတာဗောနော်မူရိုင်းမတ်တာဒါပဲနော်အဲ့လေးချက်ပြအောင်အဲ့တော့ဟုတ်ပြီအဲ့လိုဖတ်ပြီးသွားပြီဆိုရင်အဲ့ဒါမနေနဲ့အောက်ကဟာလည်းအကျန်းလေးပြန်ဖတ်သွားအန်ရှင်ယခုခိုချီတာအိုဆာကာ
အပေါ်ပြန်တက်အိုးရီဒီယံလည်းအလိုကြီးဖတ်နေရတယ်ဟေးဆရာသင်ပေးလိုက်တဲ့ယာရီယာစုဂုခုအလောယံယခုနီတာစုဟိုးလွယ်လွယ်လေးရောနော်အသုံးတဲ့တာပေါ့နော်ယခုနီတာချင်းမစတာအသုံးတဲ့ပါတယ်ဆိုတော့ဒါယခုထည့်လိုက်ပေါ့နော်အောင်အောက်မသွားတော့နော်ဒီတိုင်းဆက်ဖတ်မယ်အိုဆာကာနိခိုင်တတုခိအိုဆာကာဘယ်ရောက်တော့လဲစင်စိနိအချမ်းတရားဟာကျွန်ခန့်ကြောပါတချင်းမစတာဘယ်နောက်ကအာရီကတိုဝဇိုင်းမတ်အရန်ဂျေဇုတင်ပါတယ်ခွေခွေခွေခရမိုကမာရီမတ်ကိုဝဇိုင်းပြုစုဆောက်ရှောက်ပါမယ်ဆိုတော့အရန်ဂျေဇုတင်ပါတယ်ဆိုတော့ပြန်ကြည့်ပါနော်အရန်ဂျေဇုတင်ပါအီမာနီမိုအခုတောင်မှမတ်စကုတည်တည်ဖြောင်းဖြောင်းနော်ဆင်မပြေမတ်တခုဆိုလုံးဝမတ်တခုမတ်တခုလုံးဝနော်တဟွန်တော်နေတကယ်ဟောတကယ်ကိုယေရှုတင်ပါတယ်ပဲဖြစ်နိုင်တာပေါ့လေနော်အဲ့တော့ဟွန်တော်နေအာရီကတိုဝဇိုင်းမတ်ပြန်နာတကူကကြတော့ဗာလဲအာဟိုက်ခဲအိုမီယာဤအိုအာဤအိုမီလက်ကြည့်မယ်大阪に帰ったとき先生に拝見できたら、あれもちゃう、もしよな、せんもぴよ。で、お見合い、お見合いさ、ほう、あんとえろね、ばね、チェン類やれの。えいなおばついやら、チェンばついや。せんもぴよ。あら、おあいできたら、嬉しいです。てんついやめそう、せんぴばれそう。あれはぼかの、おあいできたら、嬉しいです。ကျွန်တော်တို့ OI အာဒီအားလေးတဲ့ no ညာကွာဖြတ်လိုက် OIOIE ဒေခိတာရဦးရရှိတက်လွယ်လွယ်လေးမှန်တာဆိုင်လွယ်လွယ်လေးဟိဒါပဲနော်အဲ့ဒါနောက်တစ်ခုမလေး reading ရတော့တကယ်သေးတော့ဖတ်အောင်ပါသေးလားအမှန်ဖိတ်စိတ်တယ်မကြနဲ့နော်ဘောမှာအမြဲတမ်းပဲတခုခုအောင်မြင်ပြီးသွားရင်တော့စံပြေတော့မှာပေါ့ဆရာမောင်သိန်းဆိုဘာလို့လဲပန်းနိုင်မရောက်ခင်တော့ကြိုးစားပေါ့တဲ့ပန်းနိုင်ရခဏထိုင်လိုက်တဲ့ဘာမှလည်းမရှိပါဘူးတဲ့တခုပြီးတခုပြီးကြိုးစားနေရမှာဆိုလို့တော့ပြောချင်တာပါနော်အခုပန်းနိုင်ရအောင်သွားကြတာပါလားဆိုင်ခင်ဘတ်တိုနာမိုနီအီရိုအီရိုနာစူပါယကွန်ဘီနီကဒေကင်မတ်စတာဒီဘတ်တိုနာမှုမှာမျိုးသောစူပါရီကွန်ပဏီတွေပေါ်လာတဲ့ထထွေးပအကယ်၍ပေါ့နော်ဒီဘာညာဘာညာပေါ့နော်မင်းသားဒီစကလုံးတွေဘာသာလိုက်ပြန်ဖို့စဉ်းစားနေတယ်မင်းသားယူသွားမှာတိလားအဲ့တော့မယူစင်နဲ့ပေါ့နော်ဒီတိုင်းပဲဘာသာပြန်မယ်နော်တကယ်လို့အလိုအလိုတွေပေါ့စကေခီဖမ်မလီမတ်စာတဖြစ်တဲ့ဂိုင်းကိုခုနော်ကွန်ပဏီနိုင်ငံခြားကွန်ပဏီတွေပြန်တော့ကဖင်မတ်စာတဖြစ်ရဲ့PNN Super ဘတ်တိုနာမိုနော Super Des မခရှိဝရှေ့ရှေ့တော့ပါဘောနော်အရင်တော့ကတော့အချီပါတာခဲဈေးတွေပဲအာရီမတ်စတာကရှိပေမဲ့အီမာဝါအခုတော့ Super တို့ Company တော့ဟိုကနင်ခီတဲ့ Super တို့ Company တို့ကိုလူကြိုက်များတယ်တို့ပြီမနေ့ဆိုင်အဲ့လောက်လေးကိုကရေနယ်လေးနားလည်သွားပြီဘောနော်ဒီစာပိုက်တစ်ပိုက်ရဲ့အကြောင်းချင်းလေးအကြံပြန်လေးနားလည်သွားပြီဘာကြောင့်ပြောနေရလဲသိသွားပြီဆိုရင်နည်းနည်းခြံထားခဲ့လိုက်အောက်ကမေးခွန်းဖတ်နော်အဲ့ဒါအရေးကြီးဟာ reading ရတက်ကနေပဲဒီစာပိုက်တစ်ပတ်လုံးဖတ်ပြီးမှမိကုန်းသွားဖြစ်ရဆိုရင်ငါတို့ကနည်းနည်းလေးချိန်ပိုကုန်တယ်လို့ခံစားရပြီးတော့လည်းနိုင်လေးတစ်ချက်ကြည့်ဖြစ်ချင်းရမ်းသိတာစာပိုက်တစ်ပတ်လုံးနားလည်သွားမှအောက်ကဟောက်ဖတ်မယ်ဆိုရင်အချိန်ကုန်တယ်ပြီးတော့မှုတိမ်မရအောင်ဘာမေးချင်လည်းမသိဘဲနဲ့လျှောက်သွားနေသူခံစားချက်ကြီးကွာတခုခုမေးတယ်ဆိုရင်မိကုန်းမျိုးစဉ်းစားပြီးဥတီသွားမှငါတို့ပူလွဲ့တယ်လို့ခံစားရနော်どうして今スーパーとコンビニの方が人気ですか?バルグロゼスーパーとコンビニの路路際にあれ。さあ皆さん、あ、ちょっとは勉強します。でもね、人気だそういう作論မျိုးပါ。あ、あとあいなりちゃんに勉強し。今はスーパーとコンビニの方が人気です。ちゃいで。ばちゃんちゃいで、ともပြောあてよเนาะ。ちょっと感かんだべ。メゴンမိထားနာကြောင့်မဖတ်လိုက်ရသေးဘူးဆိုတော့မိုက်တယ်ကွက်တီပဲအဲဒါဆက်ဖတ်မယ်ရှောဟင်းဝါအန်ရှင်တကြီးလို့ရှိဒီကွန်ပစ္စည်းတွေကအန်ရှင်စိတ်ချရရတယ်အန်ရှင်ဆိုတာလေစိတ်ချရရတယ်ဒေခိမဆိုတာရရလို့ပါတော့ပြန်လဲရရနော်အဲ့တော့စိတ်ချရရတလို့တဲ့နေတန်ကချန်တုခိမတဲလို့ရှိဈေးလေတိတိချာချာသတ်မှတ်ထားတယ်အဲ့ဒါကြောင့်မလို့နင်းခိဖြစ်တယ်ပေါ့ရှိခါရှိတိုးပင်မဲ့ဆိုတဲ့ကလုံးကနင်းခိဖြစ်ရတဲ့စံကျင်ပဲဖြစ်သွားရဲဆိုတော့ငါတို့တကယ်တော့မဖတ်လဲရရနော်ဒါပေမဲ့စိတ်မလုံးချုံမှဆိုလို့စက်ဖတ်မယ်နော်
ရှိခရှိတို့ပဲမဲ့တဲ့အချိဘယောဒီဈေးရတဲ့ဆိုင်နဲ့တခိုင်ဒစငါကြီးတဲ့ဆိုပဲမဲ့တဲ့စုခိုးရှိရစုခဲ့တဲ့ပါအီဒီထန်နဲ့နဲ့ပူစည်းသက်တိုင်းကောင်းမဲ့ဟောဈေးထန်တော့နဲ့ပူစည်းကြီးရဆိုဈေးလျှော့ပင်ပူကောင်းအောင်မယ်ဗောနော်ဟောဈေးကြီးတော့မကြိုက်ဘူးဗောဒါပေမဲ့တို့ဘာကြိုက်တာလဲအန်ရှင်းဖြစ်တာကြိုက်တယ်ဈေးနှုန်းတတ်မှတ်ထားတာကိုကြိုက်တယ်အဖတ်ချင်မဤလိုဤလိုအားလိုအမျိုးမျိုးရှိလို့ဟမ်မဟုတ်လေဈေးထဲမှာလည်းအမျိုးမျိုးရှိရပဲအရှိကျော်ကစခီချနိုင်ခါလားရှိကျော်ဆိုပါလေဒီဟောဝယ်ပြောတာဗောနော်ရှိကျော်ရှိကျော်ဒီမှာအီချီပါဆိုတဲ့ကလုံးဒီမှာရှိကျော်လို့ပြန်ပြောတာအဲ့ဒါလားကြောင်နေမှာဆိုတော့ကျွန်တော်ပြန်ရှာပြောင်းအီချီပါလဲဆေးပဲဒီမှာသူပြောတဲ့ရှိကျော်ဆိုတာလဲဗောလေဆေးပဲအတူတူပဲเนาะဟောခန်းကြီးအတူတူပဲအတန်တော့တွေကိုရနေတာရှိကျော်မကြိုက်လို့ဟုတ်လေရှိကျော်ကြိုက်ပါတယ်အရှင်ပိုက်ရှင်နာကုတ္တမွေကစိတ်မပူလဲရတာမဟုတ်လို့အမ်ဒါဖြစ်နိုင်တယ်ပြင်တော့ကရဆွေခါရဈေးသက်တာလို့ဟာဈေးကြီးလို့တော့သူကမကြည်နဲ့မထင်နဲ့လေစံပြုံးတော့ပယ်လိုက်ပယ်လိုက်ကွာနောက်တစ်ခါပြန်ဖက်နော်ဒီတိုင်းတော့မထားနဲ့နောက်တစ်ခါပြန်ဖက်โอเคခုနကနေဒီငါနဲ့ဗောနော်ဟိုချီမင်းဆိုတဲ့ဟာရဲ့ဟွန်နိုင်ဆိုတဲ့အရာသားရဲ့ဘယ်သူနမုနောအိုခီတူရှင်နေနားတို့နော်ဘယ်သူနမုနောအိုခီတူရှင်နေဒီကြီးရဲ့မျိုးကြီးဗောမျိုးကြီးဗောနော်မျိုးကြီးတင်မှာတဲ့ဘိုက်ခုတူခူလူမာကစုကခုဖွေတာအော်ဒီဘိုက်ခုဆိုတာဗာလေဆိုင်ကယ်ဆိုင်ကယ်နဲ့ခူလူမာကားတွေကတော်တော်ကြီးကိုတိုးပါလာတဲ့ကားရဘလူးတူပါလာတယ်တော်တော်ကြီးကိုတူပါလာတယ်အဲ့လို့ဆိုနားလဲသွားပြီအကမေကိုဖတ်တော့ဒုစတအိုခီတူရှင်နောဂျင်ဂိုကဖူဲလူခါဘာလို့မြို့ပေါ်မှာလူကြီးတူပါလာလဲသူငါတို့ဖတ်ထားတာဆိုင်ကယ်တို့ကားတို့တူလာနော်သူမေးတာကလူကြီးတူပါလာဆိုတော့ငါတို့ဖတ်တာနဲ့မထီသေးဘူးဗောနော်နည်းနည်းထီအောင်ဆက်လုပ်မှာဘတ်တုနတ်ဝစ်စံကအကျင့်တော်ဝါခေါမုံနောဘဒနမွေချနဝါခါမွန်တို့ဘဒနမွေချနကွတီရနဘဒနမွေချနဝါခါမွန်တို့ကခိုရီခါရာအိုခီတူရှင်နေစုမှုတယ်ရှောအကူအစာပြီးတဖြည်းဖြည်းနဲ့ဒီကြီးရဲမျိုးတွေမှာနေမဲ့ဘင်းဒီတာရှင်ဒီမှာအဖြေထွက်ပြီလေနော်အစင်ပြေတယ်ဤလိုရနာရှင်ကိုတော်တော့ချမ်းစုအလုတ်ခွင့်ရေးတွေရလဲတက္ကစအားလိုခါရာအမျိုးမျိုးရှိလို့အဲ့မှာရှိခါရှိပါလားရှိခါရှိတဲ့ပြောလဲသူ့ပင်မဲ့ဒါပင်မဲ့ဆိုတော့လေဟိုမြို့မှာနေရတဲ့အကြောင်းရင်းတွေကိုပြောပွားပြီဒါပေမဲ့ဆိုနောက်ထပ်အငင်းဖြစ်တဲ့တွေမင်းသားအလောက်ဖက်ပြီးအောင်ねမင်းသားဖြေလို့ရည်သေးလားတကယ်မင်းသားနာဟိုဘယ်လိုပြောမလဲစကီးပေါ့နော်ဒီ reading စကီးစာအများများဖတ်ထားတာအချိန်နာရှိထားမှာဆိုရင်အဲ့ဒါဖြေလို့ရည်သေးလားတော့ပြီးလုံလောက်တယ်ဘာလို့မြို့ပေါ်မှာလူကြီးတူပါလာလဲဆိုတော့ကားတွေဘတ်စကိုင်းတူလို့တယ် no မဟုတ်ဘူးနော်ကားတွေဘတ်စကိုင်းတူလို့မြို့မှာလူကြီးတူလာမဟုတ်ဘူးဟီးရိုးကြီးကျဲလို့တယ်ဟာမဟုတ်ဘူးကျဲလို့လည်းမဟုတ်ဘူးစမ view เนาะအဲ့ဒါဘတ်စတူဒင်းရှဘင်းဒီတာခါတာဘတ်စကားနဲ့ရထားတွေအစဉ်ပြေလို့ဒါတော့နည်းနည်းဖြစ်နိုင်ပါတယ်မသိဘူးလေဆက်ဖက်ချင်းမှာဒီမှာဆိုငါတို့ကအများကြီးဖတ်ရသေးဘူးဤရှင်ကိုယ်တော်ကအရုခါတာအလုတ်ကောင်းကောင်းလေးရှိလို့ဟိုဟိုဒါဖြစ်နိုင်တယ်ရှင်ကိုယ်တော်တော့ချန်စုကအရုခါလာဆိုတော့တွားကျွန်တော်သားချိန်မရလို့ဆိုကျွန်တော်အားလေးထည့်လိုက်ပါမင်းသားဆိုတော့ချိန်ရဖြစ်လို့ဆက်ဖက်မယ်เนาะဒါပေမဲ့โอเคသူရှိวะအကြီးရဲ့မြို့တွေอ่ะချင်းကိုอ่ะโอ้ခုတယ်လူတွေများပြီးတော့ဒုက္ခတဲမှုပဲနေရာပဲဖြစ်ဖြစ်อิสุมอคนတယ်လူပဲနေရာတော်တော်ချက်နေတယ်ဒုက္ခนี่အထုသဖြင့်မိချီวะလမ်းတွေวะဆဲမခုတဲ့ချင်းပြီးတော့တဲ့ဘိုက်ခုတို့ခုလူမာကဘတ်စကားနဲ့ကားတွေကအစ်ရှော်နေ hashtag လို့နော်တယ်အတူတူပြေးဆွဲနေတာမို့လို့တဲ့ဂျူးတိုက်ကစုခုတ်ခုလမ်းချက်တာအရင်ပဲတဲ့ဂျူးတိုက်ဆိုပါလေလမ်းချက်ချင်းရှင်ချက်ချင်းကားချက်ချင်းဘတ်စကားဘင်းဒီတာရှယ်အဖူဘင်းဒါရှယ်ဘတ်စကားလည်းအဆင်မပြေဘူးတဲ့ဒင်းရှာဝါမာရနိုင်ယထာလည်းမရှိသေးဘူးမကောင်းသေးဘူးဗောနော်အဆင်မပြေသေးဘူးတဲ့မင်းနာဝါချီဘောနော်ဘိုက်ခူရမင်းနာကိုဆိုင်ကဲနဲ့ကိုခူရူမာနေနုတဲရုံတော့ကိုဆိုင်ကဲကိုကားစီနေတဲ့ဇူဂုတ်ခူတိုင်ဟင်တဲ့အရန်ပင်ပန်းနဲ့သူကလေမင်းနာဆန်တို့လှဲ့တယ်လည်းပဲပြောအောင်ပါလားဒါမဟုတ်ဒီကျေးဇူးတင်ဖို့ကောင်းတယ်ပဲပြောပါလားမသိဘူးသူ့ရဲ့အဖေကလေခုနကကျွန်တော်ရက်ခဲလိုက်တဲ့နှစ်ချောင်းလေးပဲပါသေးတာဒီနားလေးပဲကျွန်တော်ထားကုန်ဖြတ်လိုက်မယ်နော်ရှုပ်တယ်ဒီနားလေးပဲပါတာဒီနားလေးပဲပါစန္နာကြီးကအဖေမဟုတ်သေးလား
ငါတို့ကညံကောင်းရင်လည်းခဏနဲ့ဖြေနိုင်သလိုတောင်မို့အတွေ့အကြုံများရင်လည်းခဏနဲ့ဖြေနိုင်သလိုအဲ့လိုအခုမှ reading suffer တာဆိုတော့နည်းနည်းကြောင်တော့နိုင်အောင်မသိလားအဲ့တော့ကိစ္စတော့မရှိဒါသူ့ရဲ့ကျေးဇူးတင်ဖို့ကောင်းတဲ့ချက်လို့ပဲမြင်ကြတာပါလေနော်တူတူလေးဖတ်လိုက်တာနဲ့အဖြေရတယ်ပေါ့အဲ့လိုခွင့်ရများလို့မြို့ပေါ်မှာလူတွေများလာကြတာဒါပဲဒီစာပိုက်ကောမဟုတ်တာဒီစာပိုက်ကသူကဒီရှင်းချက်ရခြင်းအကြောင်းအရာသူပြောချင်တာသူကလည်းဒီမှာအစားရရှင်းချက်ရခြင်းအကြောင်းအရာပြောဒါပေမဲ့သူ့ရဲ့မိကောင်ကကြတော့လူကြီးတိုးလာတဲ့အကြောင်းအရာဆိုတော့ဒီစာပိုက်နဲ့ကိုနေရဟိုဘယ်လိုပြောမလဲ main character ကိုမေးပါနဲ့နည်းနည်းပေါ့နော် second character တွေတော့မို့ဒီတိုင်းအရန်နေလာမေးတာပေါ့ရန်နေလာမေးရတယ်ကိုယ်ကျေးဇူးတင်ဖို့ကောင်းတာပေါ့လေနော် Okay နောက်တစ်ခုအတခုဖတ်မယ်အနီအောင်နည်းနည်းညာဝိုင်းနော်ပင်ခုနဲ့တော့မလားဆိုင်ခင်အခုတလော smartphone နင်ခင်နေတဲ့ဤလူလူကြိုက်များနေတယ်ဘာလို့လူကြိုက်များလဲသူတက်မှုပင်နေတဲ့ရခုနေတတသုခရာအရန်အစဉ်ပြေပြီးတော့အသုံးတယ်လို့တော်ပြီအဲ့ဆိုသူပြောချင်တဲ့အကြောင်းဒီဝါရေးဆိုရင်ငါတို့အောက်ကဖတ်လို့ရပြီどうしてスマホが人気ですか?バルスマホを使いまらね。今度プロマメゴン病わいしろ、ピロンばで念想じめな。シュリがいろいろから妙妙しろで。たば。シンゴトが忙しい人は、あろしょってるりゃ会社にいなくなってもコンビニも通れべ。いなくなってもコンビニもましれべ。メルでシンゴトができる。メイねろろろやれ。ဒါဟိုကနော်ခိုင်ရှာတော့ဟိတော့လောရှုံနေလို့ပြောတော့ကက်ဆေးတချီចောင်းသားတွေကလည်း smart ho de bin kyo suru ko to ga de khin ma ចောင်းသားတွေလည်း smartphone နဲ့စာလီလာလို့ရတယ်။လူသမားတွေလည်းဖုန်းနဲ့လောလို့ရတယ်ចောင်းသားတွေလည်းစာလီလာလို့ရတယ်။အိမရှိမနာတို့ခီအားတဲ့ခါမှာ smartphone နဲ့အင်္ဂါမိတာရီရုပ်ရှင်ကြည့်လို့ရတယ်။အင်္ဂါခုခီတာရီ suru ko to ga de khin mas အင်္ဂါခုလည်းလောလို့ရတယ်။ smart ho no suru ရောသူရဲ့မျိုးစားတွေကအမျိုးမျိုးရှိတယ်အားလို့ရှိမျိုးရှိဆိုရင်နေတမ်းမို့ရဆုခုနတရှိစီးရလဲတတ်တာသလိုအိုခုနော်ဟိတိုကလူတွေအများကြီးကခါရီတို့ယောနိနတဝဲနိုင်လာတယ်ဆိုတော့၃ချက်ဖြစ်သွားတယ်နော်အလုတ်သမားចောင်းသားရှုရိမျိုးမျိုးရှိတယ်လူတိုင်းဝဲနိုင်လာတယ်ဒီចောင်းသားနဲ့လူသမားနဲ့အတူတူပဲနော်တပိုင်းထားလိုက်ပင်နာလူကကြောင့်ရှီခါရှိတိုးပင်မဲ့တဲ့နာဂိုင်းကြည့်ခံအချိန်ကြာကြီးစမတ်စမတ်ဖုန်းစကောင်းတော့အချိန်ကြာကြီးဖုန်းသုံးနေတာကရုပ်ခွန်နိုင်မကောင်းဘူးတဲ့ဒုက္ခိဒုက္ခိတခါတလေတော့လေဟွန်ရွှန်းတာရီစောက်ဖတ်တာတို့စုသွဲသုံးဝသားချစ်တို့အဆွန်တာရီတာရီစတာဟိုကဤတက်ခါလီတော့တကယ်ကြီးနဲ့လျှောက်သွားတာပိုကောင်းပါတယ်ဆွမင်းနာဆန်ဘာလို့စမတ်ဖုန်းလူတွေကြိုက်တာလဲဒီနောက်ကမိကုန်းတွေထီဘာမှတိတ်မလို့တော့သေးလားဒီနောက်ဟာကြီးကတိတ်မလို့တော့နားလည်းမလားမသိဘူးနော်ဘာလို့စမတ်ဖုန်းလူတွေကြိုက်တာလဲရှူရီကမျိုးမျိုးရှိလို့မျိုးဆိုင်အများကြီးရှိလို့တိတ်တော့မဟုတ်သေးဘူးနော်ဟုတ်တယ်ဟုတ်တယ်ရာစီစီတတလို့ဟွန်းအဲ့လည်းမဟုတ်ရာခုနိတတခါလာအသုံးတဲ့လို့ဒါနည်းနည်းဖြစ်နိုင်တယ်နော်ရှင်ကိုတူကတိခီလို့ခါလာအလုံးလုံးနိုင်လို့ဆိုအလုံးလုံးနိုင်လို့ဆိုတာဒါအလုံးသမားတယောက်ကိုပြောတာအကြောင်းသားတွေတော့မပြောဘူးဒါပေမဲ့အကြောင်းသားတွေလည်းဖုန်းကင်နေတယ်နော်အဲ့တော့ဟိုတကယ်တော့မဖြစ်နိုင်ကြည့်ပြောခြင်းဆိုရင်ဒါလည်းဖြစ်နိုင်တယ်အဖြစ်နိုင်ကြည့်ပြောခြင်းဆိုဒါလည်းဖြစ်နိုင်တယ်ဒါပေမဲ့အဖြစ်နိုင်ဆုံးဆိုတဲ့စကလုံးမှာတော့ဒါမှဖြစ်နိုင်အောင်အဲ့တော့ဗာထည့်လိုက်လေအသုံးတဲလို့မင်းဆန်ဟုတ်တယ်အသုံးတဲလို့နော်မင်းဆန်တော့ဘာလို့ဖုန်းကြိုက်တာလဲအသုံးတဲလို့ပေါ့နော်ကြည့်ရဆိုနောက်တစ်ခုဟဲ့